သိရပေါ့ မန္တလေးက iPhone ကြောင့် ဟုတ်တယ် Father Lafon ရဲ့အကြောင်းနော်ဒါ Father Lafon ရဲ့အကြောင်းဒါတော့ကျွန်တော်တို့ဒါမြစ်ကြီးနားမှာသာသနာပြုတဲ့အခါပေါ့ဒါတော့ကျွန်တော်တင်တဲ့ကျိုင်းတုံဘက်မှာတင်တယ်သူတို့သာသနာပြုတဲ့ပုံကိုယ်တွေပေါ့နော်ဆိုတော့သူတို့ရဲ့အားလေးကိုတင်ထားတာဆိုတော့ဒီမှာဒါတော့ဆီယမမော်နီကာဆိုတာကျွန်တော်ဘယ်မော်နီအဲ့မော်နီကာဆိုနာမည်အပြည့်စုံတော့မရေးထားဘူးဒါပေမဲ့ကျွန်တော်ထင်တော့မော်နီကာဆိုတော့ဘယ်မော်နီကာလဲတော့ကျွန်တော်မသိဘူးဒါပေမဲ့ तू က ကျွန်တော်ကြောက်ဆီယမဖြစ်မယ်ဆိုတော့အဲ့ဒါလေးကိုကျွန်တော်ကဖြန့်ပြီးခြင်းတယ်ဆိုတော့ तू ကဘာပြောလဲဆိုရင်နော်ဒီ Christianity မြန်မာမှာသူတွေ့ရတဲ့အခါမှာတဲ့ဒီ painting တွေပေါ့နော် Roman တို့ Greek တို့အဲ့မှာဒီကျက်စစ်သားရဲ့ဟိုပါမှာပေါ့နော်ပကံဒီပကံမှာရှိတဲ့ကျက်စစ်သားဟိုပါပေါ့ကျက်စစ်သားရည်တည်ထားခဲ့တဲ့ဟိုပါမှာသူတို့အဓိကတော့ဗာလဲဆိုရင် Roman တို့ Greek တို့ရဲ့ painting တွေပေါ့နော်ရေးထားတဲ့နေရစီရေးပကြီးတွေပေါ့နော်သူတွေ့ရတယ်အဲ့တွေ့ရတာနဲ့ပတ်သက်ပြီးတော့ဘာဖြစ်လာလဲဆိုရှင်ပကံမှာတွေ့ရတယ်ဆိုတော့ဒါအဲ့အချိန်မှာတွေ့ရတော့6နဲ့73 AD လောက်မှာပေါ့နော်တွေ့တယ်ဖြစ်မယ်ဆိုပြီးတော့သူကအဲ့ဒီရဲ့ဂျားထဲမှာအသင်းတော်ကမြန်မာနိုင်ငံမှာရှိနေပြီလို့သူသတ်မှတ်တယ်။အဲဆိုပကံနိုင်ငံပကံမှာသူကကျန်စစ်သားပြည်ရှိတဲ့အချိန်နဲ့ဆိုတော့အဲ့ဒီအချိန်မှာအဲ့နေရစီရေးပကြီးပေါ့နော်သူရေးခဲ့တဲ့အချိန်ပြန်တွက်ကြည့်တော့သူက900စုနဲ့73 AD လောက်ပေါ့နော်ဆိုတော့9နဲ့73 AD လောက်အဲ့ဂျားထဲမှာမြန်မာနိုင်ငံမှာခရစ်ယာန်တွေရောက်နေပြီဆိုပြီးသူစပြီးသူတို့စပြီးတော့မှတက်တည်ပြုတယ်အဲ့မှာ Nestorian were among the Mongol soldiers ဆိုတော့အဲ့ဒီအချိန်မှာ Mongol စစ်သားတွေကနေပြီးတော့မှခြိတက်လာဘယ်လိုဆိုရင်ပကံကို1288ခုနှစ် AD လောက်မှာသူတို့တွေကရောက်ရှိလာတယ်ဆိုတော့ based on the အဓိကဘာအဖြစ်လာလဲဆိုသူတို့ကဒီစစ်သားနေတယ်ပေါ့နော်ဆိုတော့ဒီလာပြီးတော့ကမှ Christian တွေကလည်းပဲအဲ့မှာ set foot on မြန်မာဆိုတော့မြန်မာနိုင်ငံမှာ7300စုနောက်ပိုင်းမှာပေါ့နော်အဲ့တော့မြန်မာနိုင်ငံမှာ Christian တွေကခြေချနေပြီဆိုပြီးတော့မှသူတို့ပြောကြတယ်ပေါ့နော်ပြောကြဆိုတော့အဲ့ဒီမှာ Kim Mindong from Kim Minji ပေါ့နော်ဆိုတော့ Kim Minji Minbin ဆိုတော့ဒီရခိုင်ဘရင်ပေါ့ရခိုင်ဘရင်ဒီရခိုင်ဘရင်ကလည်းဘာဖြစ်လာလဲဆိုရင်ဒီပေါ်တူဂီစစ်သားတွေကိုသူကဘာဖြစ်လာလဲဆိုရင်ဒီပေါ်တူဂီစစ်သားတွေနဲ့ပေါ်တူဂီစစ်သားတွေကိုသူကဘာလဲဆိုလို့ရှိရင်ခန့်တယ်ပေါ့အဓိကဘာအတွက်ခန့်လဲဆိုရင်စစ်သားသူလက်အောက်မှာအလုပ်လုပ်ဖို့အတွက်ခန့်တယ်ပြီးလို့ရှိရင်မြောက်ဦးအဲ့ဘက်ချမ်းနေမှာတော့မြောက်ဦးတို့ရခိုင်တို့အဲ့ဒီအောက်မှာအဲ့ဒီဘရင်ရဲ့အောက်မှာပေါ့နော်သူတို့စစ်မှုထမ်းခိုင်းတယ်အဲ့ဒီအချိန်မှာပေါ်တူဂီစစ်သားတွေကနေပြီးတော့မှ another king ဒီတပင်ရွှေထီးပေါ့တပင်ရွှေထီးရဲ့လက်အောက်မှာသူစအလုပ်လုပ်ကြတယ်စအလုပ်လုပ်ကြတယ်သူရဲ့ပြီး accompany by သူတို့နဲ့အတူတူဘယ်သူတွေပါလာလဲဆို Jesuit ဖုံးတော်ကြီးတွေပါလာတယ်အဲ့ Jesuit ဖုံးတော်ကြီးတွေကနေပြီးတော့မှဒီပေါ်တူဂီစစ်သားတွေရဲ့ spirituality ဘိုင်းကိုကူညီပေးတယ်ဆိုတော့အဲ့ဒီမှာ Philip de Brito ခုနပြောတယ် Philip de Brito ကပေါ်တူဂီစီပေါ့နော်သူတို့ကနေရခိုင်မှာသူတို့ရလောက်ပြီးတော့1599ခုနှစ်မှာသူကနေပြီးတော့ King ဒီမင်းရာဇာကြီးရဲ့လက်အောက်မှာသူကအလုပ်လုပ်တယ်အလုပ်လုပ်ပြီးတဲ့ခါကျတော့ခုနပြောသလိုပဲတန်လီကိုသူတို့ခြေတက်ပြီးတော့မှသူတို့အဲ့မင်းရာဇာကြီးကအဲ့မှာတော့တိုက်ခိုင်းတယ်တိုက်ပြီးတော့သူတို့အောင်မြင်တယ်အောင်မြင်ပြီးတော့ဒီတန်လီမှာမင်းရာဇာကြီးကဒီဒီဘရီတိုအကြီးခံတယ်မှာကြီးခံပြီးတော့မှအုပ်ချုပ်တယ်အဲ့ချိန်မှာဘယ်သူတွေပါသွားလဲဆိုလို့ရှင်ဒီဒီဘရီတိုနဲ့အတူတူဖုံးတော်ကြီးတွေအကုန်လုံးပါတယ်ပါပြီးတော့မှအဲ့မှာသူတို့ပါလုပ်ကြလဲဆိုရင်ဒီစပြီးတော့မှသာသနာပြုခြင်းလုပ်တယ်ပေါ့ဆိုတော့အဲ့မှာတန်လျင်အဲ့မှာဒီဘရီတိုကနေပြီးတော့နောက်ပိုင်းကျတော့ဒီဘရီတိုရှုံးနေသွားတဲ့အခါမှာဒီဘရီတိုရှုံးသွားတော့ဘာဖြစ်သွားလဲဆိုရင်ဒီ prisoner of war ပေါ့နော်စစ်တုံးပန်းနေအနေနဲ့အင်းဝကိုသူတို့ရောက်ရှိသွားတယ်ရောက်ရှိသွားတဲ့အခါမှာ Catholic prisoners တွေနဲ့အတူတူCatholic prisoners တွေပေါ့နော်သူဘယ်လိုခေါ်ကြလဲဆိုလို့ရှိရင်ဘယင်ကြီးတွေဆိုပြီးတော့မှတိလာကြတယ်သူတို့ပေါ့နော်အဓိကသူတို့တိလာကြတယ်ဆိုတော့1921ခုနှစ်မှာဆိုရင် Father Singles Monto Kachi သူကဘဏ္ဍပိုက်ဖုံးတော်ကြီးတဲ့အတူတူသူဘယ်သူတွေပါလဲဆိုလို့ရှိရင် Father Giuseppe Vittoni သူတို့ကလည်းပဲ arrival from Italy ကနေပြီးတော့မှသူတို့ရောက်လာတယ်
တော့ began their missionary Pago မှာသူတို့စပြီးတော့မှ Pago တို့အင်းဝါတို့အဲ့ဒီမှာစပြီးတော့မှသူသာသနာပြုခြင်းတွေလုပ်တယ်ဆိုတော့ King ဒီ the Ministry of အင်းဝါမှာ1923ခုနှစ်မှာမှာစပြီးတော့မှ the Ministry ဘယင်ကနေပြီးတော့မှ1932ခုနှစ်မှာ Father S Kauchi ကို invite လုပ်တယ် invite လုပ်ပြီးတော့မှဖိတ်ခေါ်ပြီးတော့မှစပြီးတော့မှအဲ့မှာစပြီးတော့မှသူတို့ကိုသာသနာပြုဖို့အတွက်လုပ်တယ်အဲ့မှာ Father S Chachi ကနေပြီးတော့မှဒါကိုပြန်ပြီးတော့တင်ပြဘယင်ကိုတင်ပြပြီးတော့မှသူတို့ရဲ့ဘယင်ကိုဗာတင်ပြလဲဆိုရင်သူတို့ရဲ့အကြီးအကဲကိုပြန်ပြီးတော့မှပြောမယ်ဆိုပြီးတော့မှအကြီးအကဲကိုသူစာပြန်ပို့တယ် After giving permission to build church အဲ့မှာစပြီးတော့မှအကြီးအကဲခွင့်ပြုချက်နဲ့သူတို့အသင်းတော်ပေါ့အသင်းဖျားเจ้าတွေကိုစောက်တယ်ပြီးလို့ရှိရင်သူတို့စပြီးတော့မှgospel ပေါ့နော်တရားဒီတမချမ်းစာကိုစပြီးဟောပြောတယ်ဟောပြောပြီးတော့ His Majesty help us with donation to build the church အဲ့ဒီချိန်မှာ King တပင်ရွှေထီးရလည်းပဲဘာလုပ်ပေးလဲဆိုရင်ဖျားเจ้าတွေစောက်ဖို့အတွက်ဆိုပြီးတော့မှကူညီပေးတယ် donation တွေကူညီပေးတယ်အမှဘယင်ကိုယ်တိုင်ကဘာဖြစ်စေခြင်းလဲဆိုရင် especially with the Pope เนาะပုပ်ရဟန်းမင်းကြီးနဲ့ဘယင်နဲ့ပေါ့နော်စပြီးတော့မှသူတို့ဒီ contact တွေเนาะစာအသွားအလာတွေရှိလာတယ် He desires other missionaries and men expected us of painting အဲ့မှာစပြီးတော့မှဘယင်ကเนาะဒီသာသနာပြုဟိုတဲ့လူတွေပြီးလို့ရှင်sorry ဒီဟိုပေါ့ဘယင်ဖုံပုရဟန်းမင်းကြီးရတယ်เนาะ desire သူ့မှာဘာဆန္ဒပြင်းပြလာလဲဆိုရင်တခြားသော missionaries လူတွေကိုလည်းပဲသူဟိုဖြစ်တယ်စေလွတ်ခြင်းတယ်စေလွတ်တယ်ပေါ့နော်စေလွတ်တဲ့ခါကျလို့ရှိရင်အဲ့မှာပါဆို painting တွေပကြီးတွေပြီးရှင်အဝတ်အစားတွေစသည်ဖြစ်ပေါ့နော်ဒါတွေအကုန်လုံးကိုဖြစ်တယ်ပို့ပေးတယ်ပေါ့ဆိုတော့အမှဘာဖြစ်လဲဆိုရင်တော့ဘယင်တွေကပါ please send us some of the subjects who are good well disciplined chaste ဆိုပြီးမှအဲ့ဒီလူတွေကိုစေလွတ်ပေးဖို့အတွက်တောင်းဆိုတယ်ဘယင်ကိုเนาะဒီကောင်းတဲ့ပုံကိုယ်တွေပေါ့เนาะပြီးလို့ရှိရင်ဒီစီကံတကြနေတတ်တဲ့လူတွေပြီးလို့ရှိရင်တန်ရှင်းတဲ့လူတွေပို့ပေးဖို့အတွက်ခေါ်တယ်ဆိုတော့အဲ့ဒီမှာ Father S Chachi pass away เนาะတည်သွားတယ်1928ခုနှစ်မှာအဲ့ Father ဆုံးသွားတော့ဘယ်သူရောက်လာလဲဆိုတော့ Father Pio Galassia နဲ့ Father Giorgio Rosati သူတို့ကနေအီတလီကနေပြီးတော့မှလာပြီးတော့မှဒီသာသနာလုပ်ငန်းကိုစလုပ်တယ်အမှ King တပင်ရွှေထီးကနေပြီးတော့မှခွင့်ပြုပေးတယ်ခွင့်ပြုပေးပြီးတော့မှဒီဖျားเจ้าတွေပြင်တာတွေပြီးလို့ရှိရင်ကျောင်းတွေလောက်တာတန်လျင်မှာကျောင်းတွေစဖွင့်တယ်အမှ Father P Galassia နေပြီးတော့မှ nominated as a bishop ဖြစ်လာတယ်1943ခုနှစ်မှာသူ bishop ဖြစ်လာပြီးတော့မှ he was consecrated Italy အဲ့မှာသွားအီတလီမှာပြန်သွားပြီးအီတလီမှာသွားပြီးတော့မှ bishop တိတ်ခါကိုသူတင်တယ်ပြီးတဲ့အခါမှာ return to မြန်မာနိုင်ငံကိုသူပြန်လာတယ်ပြန်လာပြီးတော့မှ missionaries together with him သူတို့နဲ့အတူတူသာသနာပြုလုပ်ငန်းတွေကိုစလုပ်သူနဲ့အတူเนาะသာသနာပြုတဲ့ဘာလို့ရောက်တဲ့ bishop လို့ပြောရမလားအဲ့တော့ဒီမှာတော့မဖော်ပြထားဘူးဒါပေမဲ့ကျွန်တော်ဆက်ကြည့်အောင်အဲ့ဒီချိန်မှာ wars waging among the feudal lords handed them အဲ့ဒီချိန်မှာဘာဖြစ်လာလဲဆိုရင်ဒီဘာဖြစ်လဲစစ်တီဖြစ်လာတယ်ဗမာစစ်ဖြစ်လဲဆိုအာပါမြန်မာမှာဒီဘယင်ကြီးနေရာတွေမှာပေါ့နော်သူတို့စစ်တီဖြစ်လာ not to the waste the time they presented the Italian made watch ဆိုတော့အဲ့ချိန်မှာစစ်ဖြစ်လာတဲ့အခါကျတော့သူတို့ဘာဖြစ်လာလဲဆို Italian တွေကိုစောင့်ကြည့်လာတယ် with many words describe the deal အဲ့မှာသူတပင်ရွှေထီး King to Pago เนาะပကိုးဘယင်နဲ့သူတို့စပြီးတော့မှဒီလုပ်ရတယ်1945ခုနှစ်မှာ Bishop Galassia နဲ့သူ့ရဲ့ co-workers တွေပေါ့နော်သူ့ကိုကူညီတဲ့လူတွေကြားထဲမှာစပြီးတော့ဗာဖြစ်လာလဲဆိုဘယင်နဲ့နော်စပြီးတော့သူတို့ mix and နားလည်မှုလွဲတာတွေစဖြစ်လာတယ်ဖြစ်လာတဲ့အခါကျတော့ဗာဖြစ်ဆိုရင် Father Poblio Bareni နဲ့ Brother Agnalo Coppeluno သူတို့ကအင်တန်လွင်မှာသူတို့ကနေစပြီးတော့မှ authorization from ဘယန်တလပညာတလနော်ပညာတလနေပြီးတော့မှသူတို့တန်လျင်မှာကျောင်းနေဆောက်ခိုင်းတယ်သူတို့ပြီးလို့ရှိရင် Father Nariniပေါ့နော် build the church အသင်းတော် Father Narini ကနေပြီးတော့မှဖျားကျောင်းတွေဆောက်တယ်ကျောင်းတွေဆောက်တယ်အဲ့မှာ Nicholas D Aquila နော်ပြီးသူကဆိုရင် Armenian စစ်သားဖြစ်တယ်သူ
သူကနေပြီးတော့ဘာလုပ်လဲဆိုတော့ Armenian ကုန်တယ်နော် तू ကပြီးတော့ तू က donate လုပ်တယ်ဒီဖျားเจ้าဆောက်ဖို့အတွက် तू က donate လုပ်တယ်ဒီမှာတော့စစ်သားလို့ပြောထားတယ်ဆိုတော့ next to the school အဲ့ဒီကျောင်းရဲ့ဘေးနားမှာဆိုရှင် boarding house နော်ဒီဘယ်လိုပြောလဲ boarding house ဆိုတော့သူတို့ကျောင်းသားတွေပေါ့ထားဖို့အတွက်ဒီအဆောင်တွေပေါ့နော်ဘော်ဒါကျောင်းတွေလုပ်ထားတယ်နောက်ကြတော့ဆိုလို့ရှိရင်ကျွန်တော်တို့ကဘာဖြစ်ဆိုရင် Armenian တွေ Burman တွေဒီ Portuguese ကလေးတွေကိုပေါ့နော်အဲ့မှာထားတယ်ဆိုတော့ဒီမှာဆိုရင် Bagos မှာရှိတဲ့ကလေးတွေမြန်မာကလေးတွေ Armenian ကလေးတွေ Portuguese တွေပေါ့နော်သူတို့တွေအကုန်လုံးကိုအဲ့ boarding house မှာထားတယ်ထားပြီးတော့မှအဲ့မှာပထမတော့ဘယ်နှယောက်ရှိလဲဆိုရင်40 students အဲ့ဒီ40 student 40လောက်ကလေးတွေကအဲ့မှာနေကြနေပြီးသူတို့ဘာတွေလေ့လာဆိုရင် Latin ဘာသာ Arithmetic နောက် Gregory ဒါတွေ science တွေ geography နော် science တွေဒါတွေကိုသူတို့လေ့လာရတယ်လေ့လာပြီးတဲ့အခါကျလို့ရှိရင်သူတို့ကျောင်းတွေတက်ရတယ်အဲ့မှာနော်ကျောင်းတော့ Barnabas High School in Europe နော်နောက်ပိုင်းကျလို့ရှိရင်သူတို့အဲ့မှာအဲ့ဒီနေရာမှာသွားတက်ကြရတယ်ဆိုတော့တန်လီမှာဘာဖြစ်လာလဲဆိုရင်important seaport တန်လီကအချက်ချာကြတဲ့တင်မောစိတ်ကံမျိုးတစ်ခုဖြစ်လာတယ်။ဘာဖြစ်လဲနောက်ပိုင်းကျတော့ Latin words တွေ classic literature တွေ Portuguese တွေ language တွေ of Europe တွေအဲ့ဒီမှာ student တွေကနေပြီးတော့ဘာဖြစ်လာလဲဆိုရင်နော် student တွေဘယ်လို train လုပ်လာလဲဆိုရင် Latin ဘာသာတွေကိုသင်ခိုင်းတယ် Portuguese ရဲ့ language တွေကိုသင်ခိုင်းတယ်ဒါကြောင့်မလို့အဲ့ဒီ curriculum တွေမှာဆိုလို့ရှိရင် update of the time အမြဲတမ်း update လုပ်သွားတာကိုတွေ့ရတယ်1962ခုနှစ်မှာ Father Giovanni Picato ကနေပြီးတော့မှကျောင်းကိုစပြီးတော့မှဒီမုံလမှာစပြီးတော့မှเนาะဒီကျောင်းဆရာတွေအတွက်ကျောင်းစာသင်ဖို့အတွက်ဆိုပြီးကျောင်းတွေသူစဆောက်တယ် the construction ကဘာဖြစ်လာလဲဆိုရင် by Chevalier နေပြီးတော့မှကူညီပေးတယ် the French captain အဲ့ပုဂ္ဂိုလ်ကဘာလုပ်လဲဆိုရင်French captain ဖြစ်တယ်သူကနေပြီးတော့ King's bodyguard ပေါ့နော်ဘယင်ရဲ့ bodyguard ဖြစ်တယ်သူကနေပြီးတော့မှကူညီပေးတယ်အဲ့ school မှာဆိုရင်ကျောင်းသားတွေ150လောက်အထူးသဖြင့်ဘယ်သူတွေလဲဆိုရင်စင်းရဲတဲ့ပုံကိုယ်တွေပြီးမိဘမဲ့တွေအထူးသဖြင့်ပေါ့နော်ဒီပုံကိုယ်တွေကိုထားပြီးတော့မှစာတွေသင်ပေးလာတယ်ဆိုတော့to their superior general in Italy so Italy မှာရှိတဲ့ general superiors ကို Father Pacoto ကနေပြီးစာရေးတယ် if we send 4 boys to Rome so ကျောင်းသား4ယောက်ကိုအဲ့ဒီကိုစေလွတ်မယ်အဲ့ဒီကိုသူတို့လွတ်လိုက်ပြီးတော့မှသူတို့ကိုဒီမှာပေါ့နော်သူတို့ပြင်ဆင်ပြီးတော့ပို့ပေးမယ်ပို့ပေးပြီးလို့ရှိရင်သူတို့ကိုကူညီပေးဖို့အတွက်ဒီကလေးတွေကိုဆက်ပြီးတော့မှစာသင်ပေးဖို့အတွက်ဆိုမှ Father Pacato ကနေပြီးတော့မှဒီသူ့ရဲ့ general superior စီစာရေးတယ်အဲ့မှာကင်းရှင်ဖြူရှင်ကနေပြီးတော့မှဘာသူ့ကို invite လုပ်တယ်ဆိုလို့ရှိရင် Father Pacato သူ invite လုပ်တယ်ဘာအတွက်လဲဆိုရင်ဒီ royal ဟိုမှာပေါ့နော်ဒီဘယင်းနေနန်းတော်မှာစာသင်ပေးဖို့အတွက်အဲ့မှာဆိုလို့ရှိရင်ဘာဖြစ်လဲဆို no less important than Latin တွေ Europe Portuguese တွေပေါ့နော်ဒီစာတွေကိုသင်ပေးဖို့အတွက် so for this reason အဲ့ဒီရွေချက်ကြောင့်ပဲဘာဖြစ်လာလဲဆိုရင်ဒီဘယင်းတွေရဲ့လူငယ်တွေပေါ့နော်ဘယင်းရဲ့သားသမီးတွေအကုန်လုံးကလည်း education of international standard ဖြစ်လာ18ရာစုပိုင်းမှာဆိုရှင်အဲ့ဘယင်းတွေရဲ့သားသမီးတွေအကုန်လုံးကလည်းမိမှုမင်းတန်းတွေအကုန်လုံးကလည်းဒီနိုင်ငံတကာမှာသင်ယူရတဲ့ပညာရပ်မျိုးစုံကိုသူတို့သင်ကြားခွင့်ရရှိလာတယ် Bishop နောက်ပိုင်းမှာ Bishop Pacato ကနေပြီးတော့မှသူ Bishop ဖြစ်လာ1983ခုနှစ်မှာသူကနေဘသူ့ကိုစေလွတ်လာတယ်ဆိုရင် Father Balcorio သူ့ကို Rome ကိုစေလွတ်ပြီး to cast မြန်မာ alphabet စီမြန်မာနိုင်ငံရဲ့မြန်မာစာတွေပေါ့နော်မြန်မာစာတွေကိုသွားပြီးတော့မှဒီထုတ်ဖို့အတွက် print လုပ်ဖို့အတွက်သူ့ကိုစေလွတ်တယ် so in his letter to the prefect of propaganda fidei ဆိုတာ Rome မှာရှိတဲ့ဒီသာသနာပြုတွေကိုကြည့်တာအဲ့ဒီဟိုဟာကိုပေါ့နော်သူစာရေးလိုက်တယ် I will send through Father Capani ကိုမြန်မာ alphabet မြန်မာ primer book စီဒီဟာတွေကိုပြန်ပြီးတော့မှနော်စာဟိုဟာပေါ့ဘုတ်စီကို print လုပ်ခိုင်းတယ် print လုပ်အဓိကပါလဲဆိုရင်ဒီဟာတွေကိုပေါ့နော်အဓိကပါလဲဆို rules တွေဒီ practice တွေ content of Buddhist monks တွေအဲ့ဒီကနေပြီးတော့ရရှိထားတဲ့ဒီ manuscript တွေစလုံးတွေကိုပေါ့နော် translate လုပ်ဖို့အတွက်အဲ့ဟာကိုစေလွတ်တယ်
ဒီလိုပြီးတော့မှဘာဖြစ်လာလဲဆို father ကပါနီကနေ Rome ကိုရောက်တဲ့ခါမှာ1986ခုနှစ်မှာသူ Rome ကိုရောက်တယ်ရောက်ပြီးတော့မှမြန်မာ type စီကိုသူစပြီးတော့မှဒီ propaganda fide ရဲ့ press မှာစပြီးတော့မှသူ type လုပ်တယ် under this supervision မြန်မာ fundamental grammar so မြန်မာနိုင်ငံရဲ့စပြီးတော့မှမြန်မာ grammar မြန်မာတရားတွေကိုစပြီးတော့မှ publish လုပ်တယ် not only first မြန်မာ grammar မြန်မာ grammar တွေကိုပဲသူတို့ကထုတ်လုပ်တာမဟုတ်ဘဲနဲ့မြန်မာစာအုပ်တွေကိုလည်းစပြီးတော့မှ print out လုပ်လာတာတွေ့ရတယ်အဲ့ဒီစာအုပ်တွေကို introduce လုပ်ပေးတယ် Europeans to Myanmar literature ဆိုတော့အဲ့ဒီမှာကျွန်တော်တို့ကမြန်မာစာပေတွေကိုစပြီးတော့ alphabet တွေ culture တွေ traditional တွေကိုစပြီးတော့မှ Europeans တွေကနေပြီးတော့မှမြန်မာလူမျိုးတွေကိုစပြီးတော့မှအဲ့စလုံးတွေကိုထိထိစီတာတယ်ဆိုတော့ Barnabite တွေ missionary တွေက pioneer เนาะပထမဦးဆုံးသောသာသနာပြုတွေဖြစ်ပြီးတော့မှ among the westerners learning မြန်မာ literature ကို Barnabite တွေကစပြီးတည်ထွင်ခဲ့တာဆိုတော့မြန်မာနိုင်ငံရဲ့ကာကြီးကာကွယ်တွေကိုစပြီးတော့မှ print out လုပ်ခဲ့ပေးတာကဘာလဲဆိုရင် Catholic missionary ဖြစ်တဲ့ Barnabite တွေဖြစ်တယ်အဲ့လိုပဲပြီးလို့ရှိရင် translated Sanskrit တွေ into India Italian တွေ Catholic doctrine into Myanmar မြန်မာနိုင်ငံကို Catholic doctrine တွေကိုတော့ translate လုပ်တာတွေအကုန်လုံးကိုဘယ်သူတွေကလုပ်ပေးခဲ့လဲဆိုလို့ရှိရင် Barnabite ဟောင်းတော်ကြီးတွေကလုပ်ပေးခဲ့တယ်နော်သူတို့တွေကနေပဲဒီစပြီးလုပ်ပေးခဲ့တယ်တဲ့နောက်ပိုင်းကျတော့ဗာဆိုရင် propaganda fide ရနေပြီးတော့မှဒီမြန်မာ type ဒီ6000ခန့်ကိုသူဘာလို့လဲဆိုရင်ပို့ပေးခဲ့တယ်အဲ့မှာ4000က Latin alphabet တွေဖြစ်တယ် Latin alphabet တွေရဲ့6000လောက်ရှိတဲ့မြန်မာ type တွေเนาะဒီဟာတွေကိုသူပို့ပေးတယ်ပို့ပေးပြီးတဲ့အခါမှာ to set print အဲ့ဒါတွေကိုနှစ်ခုနဲ့ပေါ့เนาะမြန်မာနေ instruments တွေကိုသူတို့two sets ပေါ့ပို့ခဲ့တယ်ဒါပေမဲ့လည်းပဲကံမကောင်းစွာနဲ့ပေါ့เนาะ one set တစုံကဆိုလို့ရှိရင်အမှတင်ပေါ်မြုပ်သွားတဲ့အခါမှာပါသွားတယ်ဆိုတော့တစုံပဲမြန်မာနိုင်ငံကိုရောက်လာကြတယ်ဆိုတော့ Bishop Pankoto ကနေပြီးတော့မှ1996ခုနှစ်မှာသူဆုံးသွားတယ်ဆုံးသွားတဲ့အခါမှာ he not only is a mission work ဘလို့ရှိရင်သူကတကယ်တော့ပေါ့နော်သူလှုပ်သွားတဲ့အခါမှာဒီသာသနာပြုခြင်းတွေမကဘဲနဲ့သူကဘာလဲဆိုရင်ဒီမြန်မာရဲ့ literature เนาะစာအုပ်တွေသမိုင်းတွေ culture ယဉ်ကျေးမှုတွေလည်းပဲသူဒီဆရာတော်ကြီးကเนาะလုပ်ပေးခဲ့တယ်ဆိုတော့ဒီ master သူကเนาะအဓိကဘာတွေကိုကျွမ်းကျင်လဲဆိုဒီဆရာတော်ကြီးကเนาะပါဠိလိုပြီးတော့မြန်မာစာတွေနောက်တော့ Buddhist monk နေတဲ့ပတ်သက် Buddhist monk နေတဲ့ monk တွေရဲ့ပေါ့နော်မြန်မာစာပေတွေပါဠိစာပေတွေကိုတအားကျွမ်းကျင်တဲ့ပုံစံဖြစ်တယ်။ဒါကြောင့်မို့သူကဘာလုပ်ပေးလဲဆိုရင်ဒီ translation တွေအများကြီးကိုလုပ်ပေးတယ် Buddhist တွေရဲ့ scripture into Italian တွေဗုဒ္ဓဘာသာတွေရဲ့ဒီစာအုပ်တွေပေါ့နော်ဒီကျမ်းစာတွေကိုလည်း Italian လိုဘာသာပြန်တာတွေသူလုပ်ပေးခဲ့တယ်။နောက်ပိုင်းမှာ Italian Barnabite တွေကနေပြီးတော့ဘာကို proof လုပ်ပေးလဲဆိုရင် highly cultural scholars တွေကိုเนาะ value မြန်မာနိုင်ငံရဲ့ယဉ်ကျေးမှုတွေဟွာတွေနဲ့ပတ်သက်ပြီးဒီတန်ဖိုးတွေနဲ့ပတ်သက်ပြီးတော့နောက်ပိုင်းမှာ Barnabite Italian Barnabite တွေကနေ proof လုပ်ပေးလာတာရှိလာတယ်အဓိကဘသူရဲ့စ조사မှုကြောင့်လို့ဆိုရင်Bishop Pankoto ရဲ့စ조사မှုကြောင့်လို့ဒါတွေဖြစ်လာတယ်နောက်ပိုင်းလိုက်တာ Father Catato Montagaza သူကဆိုရင် together with Usan နဲ့ the Pio နော်အဲ့သူတို့နဲ့တူတူ found မြန်မာကိုသူတို့ဟိုဟာဖြစ်လာတယ် went to Rome သူတို့မြန်မာနိုင်ငံကနေပြီးတော့မှ Rome ကိုသွားတယ်ဒါပထမဦးဆုံး2ယောက်ကိုသူ Rome ခေါ်သွားတယ်1984မှာ he revised Bishop Pankoto ရဲ့ first printed grammar book ကိုပထမဦးဆုံးသူတို့ပါဆို revise လုပ်တယ်1996ခုနှစ်မှာ publish again 1985မှာစပြီးပထမဒုတိယအကြိမ်သူတို့စပြီး publish ပြန်လုပ်တယ်ဒီလိုမျိုးအဲ့မှာ function by Usan ရဲ့ဟိုဟာနေပေါ့နော်အဲ့မှာမှားတဲ့စလုံးတွေသူတို့ပြင်ကြတယ်ဆိုတော့ Barnabite ဟောင်းတော်ကြီးတွေကနေပြီးတော့မှစပြီးတော့မှမျိုးစေ့ကျဲတယ်ဒီလိုမျိုးမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှစပြီးဒီ print တွေနဲ့ပတ်သက်ပြီးစပြီးတော့မှကျဲတယ်ဒါတွေကို in fruits can be seen in Myanmar alphabet တွေဒီရတဲ့ပတ်သက်ပြီးကျွန်တော်တို့က Barnabite ရဲ့စ조사မှုနဲ့အကြောင်းမလို့ကျွန်တော်အသီးပွင့်တွေဖြစ်တဲ့မြန်မာစလုံးတွေပြီးလို့ရှိရင် grammar စာအုပ်တွေပြီးတော့ text တွေပြီးချင်းကျောင်းစာအုပ်တွေဒါတွေအကုန်လုံးကိုကျွန်တော်တို့ကတွေ့ရတယ်ပေါ့နော်ဒါတော့သူတို့ရဲ့စ조사ခဲ့ကြတဲ့အသီးပွင့်တွေ incomplete to learn the history of printing in Myanmar without scholarly enterprise Barnabite thinks this 18ရာစု
အစောပိုင်းကာလမှာဆိုလို့ရှိရင်ဒါပေမဲ့ဒီလိုမျိုးသူတို့လုပ်တဲ့အခါမှာပြည့်စုံနေတော့မဟုတ်သေးဘူးဒါပေမဲ့လည်းသူတို့လုံနိုင်ခဲ့ကြတယ်ဆိုတာကိုတွေ့ရတယ်Father Manta Gaza ကနေပြီးတော့နောက်ပိုင်းကျတော့ Bishop ဖြစ်လာတယ်1988မှာအဲ့ဒီအချိန်မှာသူ Bishop ဖြစ်လာပြီးတော့မြန်မာနိုင်ငံကိုပြန်လာတယ်ပြန်လာပြီးတော့ he died after short stay in Amarapura မှာသူနေရတာခဏလေးပဲရှိအဲ့မှာသူဆုံးသွားတယ်အဲ့မှာ Father Pisano Singamuno ကနေပြီးတော့မှ County among the missionaries of Upper Myanmar ကိုသူတာဝန်ယူပေးတယ်အဲ့မှာ Nabat village မှာသူကနေဘာလုပ်ပေးလဲဆိုရင် school donated by ဦးမြကျော်အားဖြင့်ဘာလုပ်လဲဆိုရင် donor of 9 ecclesiastical edifices เนาะသူကဘာလုပ်ပေးလဲဆိုရင်နဘတ်ရွာမှာတောင်းစီရလုပ်နေတဲ့ဦးမြကျော်ကနေစပြီးတော့မှဆက်လက်ပြီးသင်ခိုင်းတယ်အဲ့မှာသူကနေပြီးတော့မှ translated လုပ်တယ်သူရန်ကုန် in 1988ခုနှစ်မှာtranslate လုပ်တယ် took care of St. John's Parish Church St. John Parish Church ကိုဘာလဲဆိုရင်တာဝန်ယူရင်းနဲ့ he upgraded Parish School အဲ့မှာစပြီးတော့မှအဲ့ father က Parish School ကိုလည်းပဲသူကြည့်ပေးတယ် college boarding house နောက်ပိုင်းမှာ college နဲ့ boarding house သူကြည့်ပေးတယ်အဲ့မှာ border students တွေမှာဆိုလို့ရှိရင် wear school uniforms တွေကိုဝတ်ခိုင်းလာတယ်syllabus တွေဒီ grammar တွေ philosophy တွေနောက်ပြီးရှင်တော့ဒါတွေနဲ့ဒီဘာသာရပ်တွေနဲ့ပတ်သက်ပြီးတော့လေဒီ syllabus တွေနဲ့ပတ်သက်ပြီးတော့လေသူလုပ်ခဲ့တယ် the students had to follow timetable ကျောင်းသားတွေကိုဘုန်းတော်ကြီးကနေ father ကနေစပြီး timetable เนาะအချိန်စီတွေလိုက်ခိုင်းတယ် father ဘာ chair လီကိုသူကနေပြီး took care of Assumption Church เนาะဒီ Assumption Church ကိုသူတာဝန်ယူတယ် build a school for the education of orphan girls เนาะအမျိုးသမီးတွေမိဘမဲ့အမျိုးသမီးတွေရဲ့ education ပညာရေးနဲ့ပတ်သက်ပြီးကျောင်းကိုသူလုပ်တယ်ပေါ့နော်လုပ်ပြီးတဲ့အခါမှာ care for the gays အမှအမျိုးသမီးတွေရဲ့ပညာအမျိုးသမီးတွေသူဂရုစိုက်တယ် and trusted to Myanmar women superiors ဆိုပြီးတော့သူတို့လက်ထဲကိုထည့်ပြီးတော့မှမြန်မာအမျိုးသမီးအကြီးကြီးပိုင်းတွေရဲ့လက်ထဲကိုထည့်ပြီးတော့မှဂရုစိုက်ခိုင်းတယ် On his return to Italy in 1806ခုနှစ်မှာဘသူကပြန်လာ Father Bergamano သူကနေပြန်လာတဲ့အခါမှာသူဘသူကိုခေါ်လာလဲဆိုရင် Ambrosio di Rosario သူ့ကိုခေါ်လာပြီးတော့ခါမှာfrom Myanmar to study medicine ဆိုတော့ဒီဆေးပိုင်းဆိုင်ရာကိုလေ့လာဖို့အတွက်သူခေါ်လာတယ် He was the first Myanmar သူကပထမဦးဆုံးသောမြန်မာပြည်သားပေါ့နော်နိုင်ငံသားကိုသွားပြီးတော့မှ surgical degree ရခဲ့တဲ့ပုဂ္ဂိုလ်ဖြစ်တယ်နော် Ambrosio ပေါ့နော် Ambrosio ကပထမဦးဆုံးမြန်မာနိုင်ငံမှာပေါ့နော်ပထမဦးဆုံးဒီ overseas မှာနိုင်ငံသားမှာဒီခွဲစိတ်ပါတကူဝယ်ရရှိခဲ့တဲ့ပုဂ္ဂိုလ်ဖြစ်တယ်ဆိုတော့ political ကဗမာလူမျိုးလားဟုတ်တယ် तू ကတော့ပေါ့အဆက်ပေါ့နော်အဆက်ဖြစ်မယ်ဒါပေမဲ့ तू ကမြန်မာလူမျိုးပဲဆိုတော့နောက်လေးကျတော့ political situation in Europe ကြောင့်မလို့ဘာဖြစ်လဲဆိုအဲ့မှာနိုင်ငံရေးယူရိုမှာနိုင်ငံရေးအပြောင်းလဲအခြေအနေကြောင့်မလို့ Father Vincent သူကနေပြီးတော့ sending more missionaries to Myanmar မြန်မာနိုင်ငံကို missionaries စေလို့ပို့တယ် he himself could not go back သူကိုယ်တိုင်လည်းပဲ Europe ကိုမပြန်တော့ဘူးနော်သူလည်းပဲအများကြီးကိုစေလို့ခိုင်းတယ်သူကိုယ်တိုင်လည်းမပြန်တော့ဘူး1808ခုနှစ်မှာသူက found ဘာကိုသူလုပ်လဲဆို native place နော်Apino ကိုသူဘာလုပ်လဲဆိုစပြီးတော့မှသူ found လုပ်တယ် he make good use of his free time by writing သူအားတဲ့အချိန်တိုင်းမှာဆိုရင်သူစပြီးစာတွေရေးတယ်မြန်မာ history နဲ့ပတ်သက်ပြီး he did not live to see it published သူအဲ့ဒီစာအုပ်ကိုသူရေးတဲ့စာအုပ်ကိုသူဘာသာမထုတ်နိုင်ခဲ့ဘူးဒါပေမဲ့နောက်ပိုင်းကျတော့ William Tandy ကနေပြီးတော့မှ translated in English လိုဘာသာပြန်တယ် Oriental Translation Fund publish it စပြီးတော့မှသူ publish လုပ်တယ်အဲ့ဒီစာအုပ်က composed of Burmese နော်မြန်မာစာအုပ်မြန်မာနိုင်ငံရဲ့ဟိုပါနော် Burmese history ဖြစ်တယ် constituted Burmese Emperor တွေရဲ့ constitution တွေ army တွေပြီးလို့ရှိရင် military discipline စီကံတွေပြီးရှင်moral ဘိုင်ကိုကျင့်တရားနဲ့ပတ်သက်ပြီးတော့နောက် physical constitution တွေ Burmese မြန်မာ law တွေဒါတွေအကုန်လုံးကို Bishop က
ဒီဟိုသူကရေးခဲ့တာဒီဘုန်းကြီးကနော် his entire labor revealed the 18th century Myanmar to the world နော်သူ 18th century လောက်ထိနော်သူသားခဲ့တယ် he mentioned that Myanmar kings were the most important supporter of Buddhism ဆိုတော့ Buddhism ကိုအဓိကပေါ့နော် support လုပ်တာကမြန်မာဘုရင်တွေဖြစ်တယ်ဆိုတော့ကိုပြောခဲ့တယ် at the same time တစ်ချက်မှာပဲနော်တစ်ဆက်တည်းမှာပဲ guarantee the freedom of our faith ကျွန်တော်တို့ယုံကြည်ခြင်းကိုလည်းပဲ तू ကဘာလို့ဖြစ်စေလဲဆိုပြီးနော် guarantee ပေးတယ်နော်နောက်တစ်ခါ key to success of the kings was a disciplined army ဆိုတော့ဘုရင်တွေပေါ့နော်ဒီစီကန်းတွေစစ်သားတွေရဲ့စီကန်းတွေပြီးရှင်ဒီ monk တွေနော်monk ဆိုတာတော့ကျွန်တော်တို့ဒီဘုရားဘုန်းတော်ကြီးတွေပေါ့သူတို့တွေရဲ့ဟိုစီကန်းတွေဒါတွေအဓိကပေါ့နော် father ကနေပြီးတော့မှသူလောက်ခဲ့ပေးတယ်ဆိုတာကိုတွေ့ရတယ် The last two Italian Barnabites they remain in Myanmar so now some Barnabites တွေဖြစ်တဲ့ Father George နဲ့ Father Joseph သူတို့တွေကနေပြီးတော့မှ accomplished scholar Father Luigi was loved အချစ်ချင်းခံခဲ့ရတယ် venerated tenderly by the kings ဘယ်သူလဲ Buddha Pia နဲ့ Bidofia ဘယ်သူပါလဲဟုတ်ဒီဘယင်နှစ်ပါးဘယင်နှစ်ခုနှစ်ပါးပေါ့နော်နှစ်ယောက်ဒီဘယင်နှစ်ပါးတွေသူတို့သိချစ်တယ်နော်သိချစ်ခဲ့တယ်တဲ့သူကဘယ်သူလဲပြန်ပြောအောင်ဆရာခုနပြန်ပြောအောင် King Buddha Pia ဗုဒ္ဓဖယားအလဲဒီဘယင်နာမည်ဘိုးတော်ဖယားကင်းဘိုးတော်ဖယားနဲ့ဘာကြီးတော်ဖယားဟုတ်မလေးဘာကြီးတော်ဖယားဘိုးတော်ဟုတ်တယ်နော်ဘယင်နှစ်ပါးအဲ့နှစ်ပါးလေသူတို့သူပြ Father Luigi ကိုသူတို့တော်ချစ်ကြတယ်တော်ချစ်တယ်ဒါကြောင့်မလို့ he was appointed royal tutor ဒါကြောင့်မလို့သူ့ကိုဘာလုပ်ပေးလဲဆို Father Luigi နော်ဘာဖြစ်လဲဆိုရင်ဒီသူ့ရဲ့ဘယင်တွေကိုနော်ဘယင်တွေမင်းကြီးမင်းသားတွေကိုစာတင်ပေးဖို့အတွက်ဒီကမနော်ဒီစာတင်ပေးဖို့အတွက်သူ့ကိုခန့်ထားတယ်ဘာကြောင့်သူ့အရန်ချစ်တာဒါကြောင့်ဘာကြီးတော်နဲ့ဘာကြီးတော်ကတော့ in his death he was buried ဒီဘာကြီးတော်ကိုယ်တိုင်ကဘာကြီးတော်နဲ့သူ့ရဲ့မိဖုရားတွေကိုယ်တိုင်ကဘာဖြစ်သွားလဲဆိုတော့သူ့ရဲ့တည်တဲ့ခါမှာသွားပြီးတော့မှတင်းကြိုပေးတယ်တင်းကြိုတဲ့နေရာမှာအဲ့ funeral မှာသူတို့ရှိပေးတာကိုတွေ့ရတယ်အဲ့လောက်တောင်ပဲသူတို့နော်ဘာကြီးတော်ဘုရားတို့ကသူတို့ချစ်တယ်ပြီးရှင်လေးစားတယ်ပေါ့နောက်ပြီးတော့ Father G အာမာသူကနေ work in အပါမြန်မာနိုင်ငံအပေါ်ပိုင်းမှာသူလုပ်လာတယ် study her natural science နဲ့ပတ်သက်ပြီး for 27 years နော်29နှစ်အတွက်အမှသွားပြီးအလုပ်လုပ်တယ်အမှနော်အမှတပိုင်းမှာသူမိုးကုတ်ဘက်ဒီဘာတွေမှပါတယ်လေပဲသူအလုပ်လုပ်ခဲ့တယ်ဆိုတော့ Burmese born Barnabite ဒီမှာဆိုဘာပြောလဲဆိုတော့ Barnabite တွေအားဖြင့်မြန်မာနိုင်ငံကြီးကမွေးဖွားလာတယ်လို့ပြောတယ်နော် Father Ignatius de Brito နော် de Brito wrote Burmese ဒီမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှ Father Ignatius ကသူရေးထားတာရှိတယ် Italian လို့ရော Latin လို့ရောသူရေးထားတာရှိတယ်ဆိုတော့အဲ့စာအုပ်ထဲမှာဆိုလို့ရှိရင်မြန်မာနိုင်ငံဒီ Barnabite တွေအားဖြင့်မွေးဖွားလာတယ်ဆိုပြီးတော့မှပြောတယ်နော် the political situation မြန်မာနဲ့ပတ်သက်ပြီးတော့ was not the same after the first Anglo-Burmese war Anglo-Burmese war ပြီးသွားတဲ့အချိန်မှာမြန်မာနိုင်ငံရဲ့ political situation ကလည်းပြောင်းသွားတယ်နော်1824-1826 ခုနှစ်ထိ Anglo-Burmese war ဖြစ်တယ်ပေါ့အဲ့ဒီမှာ when the British took over Rakhine နဲ့တနင်္သာရီဘက်မှာBritish တွေကဘာဖြစ်လဲဆိုရင်ယူလာတယ်အဲ့မှာ Sacred Congregation of the Propaganda Fide ရလဲ directly in charge of Myanmar mission စပြီးတော့မြန်မာ mission ကိုသာသနာပြုလုပ်ငန်းတွေကိုစပြီးတော့မှဘာဖြစ်လာလဲဆို direct အုပ်ချုပ်လာတယ် okay เนาะကျွန်တော်တို့ပြောတယ် British တွေကရခိုင်နဲ့ဟိုမှာစစ်ပြီးလုပ်တဲ့အခါကျအဲ့မှာဘယ်သူတွေပါလာမလဲ British တွေနဲ့အတူတူဘယ်သူပါလာခြင်းလဲအင်္ဂလိပ်ကနေလားအဲ့မှာ Protestant တွေပါလာတယ်အဲ့မှာတွေ့ရမှာနော်Protestant တွေမတိုင်ခင်မှာ Catholic တွေရှိတယ်ဆိုတာကိုကျွန်တော်ထောက်ပြချင်တာပါဒါလေးကိုနော်ဆိုတော့ဟုတ်ပြီအဲ့မှာ Monsignor
Frederick from Pius school မှာ Pius school အမ assign သူကြတယ်ဗမာကြတယ်ဆိုရင်မော်လမြိုင်မှာမော်လမြိုင်မှာပေါ့မော်လမြိုင်မှာသူကအဲ့မှာတာဝန်ကြတယ်အခြားသောဖုံးတော်ကြီးတွေကဗမာကြတယ် Stand by propaganda fidei namely ဒီတခြားသောဖုံးတော်ကြီးတွေဖြစ်တယ်နော် propaganda fidei နေဒီ missionaries ဒီကိုကြည့်ရဟွာပေါ့နော်ဒီ Rome ကသူတို့ဘယ်လို Father Domenico တို့ Father Antonio တို့သူတို့ဆိုရင်အင်းဝဘတ်တို့နဘိုက်တို့ချောင်းဦးတို့အဘက်ချမ်းဒီမှာသွားခိုင်းတယ်သူတို့အဲ့တော့ Father Rica ဆိုလို့ရှိရင်သူက being loved and cherished not only by the Catholic Father Rica ဆိုလို့ရှိရင်လေ Father Antonio ဆိုလို့ရှိရင်သူ့ကိုချစ်ကြတာ Catholic တွေမကောအောင်နော်ဗုဒ္ဓဘာသာတွေကဒါသူ့ကိုချစ်ကြတယ် not only by the local people နော်ဟိုလူဒီဘာသာသူတွေမကောက်ဘူးဗုဒ္ဓဘာသာတွေချစ်တယ်လို့မျိုးပြီးတော့ဒီ local people တွေမကောက်ဘူးနော်သူ့ဒီတာဝန်ရှိတဲ့အုပ်ချုပ်ရေးပိုင်းမှာတာဝန်ရှိတဲ့သူ့အကုန်လုံးကချစ်ကြတယ်ဆိုတော့နောက်ပိုင်းမှာချောင်းဦးတို့ granted him plot of land build the church နောက်ပိုင်းမှာချောင်းဦးမှာဆိုရင်သူဘာဖြစ်လာလဲဆိုရင်မြေတွေမှာဝယ်ပြီးတော့သူအမှဖျားเจ้าတွေဆောက်လာကြတယ်တဲ့နော် upon his return to Myanmar in 1840 Father Monsignor Gao နော်သူကနေပြီးတော့မှမြန်မာနိုင်ငံကိုပြန်ရောက်လာတဲ့အခါမှာ letter from Pope Gregory ယဟန်မင်းကြီး Gregory 16နော်သူကနေပြီးတော့မှfor King Tarawadi ဘုရင်ကြီးအတွက်ဆိုပြီးတော့မှပုပ်ယဟန်မင်းကြီးရဲ့စာအုပ်မှာသူယူတာအဲ့ letter ထဲမှာ that mission works not only ham but greatly contribute development the nation အဲ့ဒီထဲမှာနော်ယဟန်မင်းကြီးရဲ့စာကြော်ထဲမှာဒီ missionary ရဲ့အလုပ်ကနော်ဒီသာသနာပြုတာတခုတည်းမဟုတ်ဘဲနဲ့တဲ့ဒီနိုင်ငံတိုးတက်ဖို့အတွက်လည်းပဲဖြစ်တယ်ဆိုတဲ့အကြောင်းပြောတယ်ဆိုတော့မြန်မာ mission သာသနာပြုတွေက entrusted ဒီသူတို့ကိုနော်ဒီဘာဖြစ်လဲဆိုလို့ရှိရင်ဒီတာဝန်လွှဲခြင်းခံရတယ်1840မှာဆိုရင် Oblige of Virgin Mary from Turin in Italy ကလာတဲ့ဒီ Oblige ဖုံးတော်ကြီးတွေကနေစပြီးတော့မှသူတို့ရဲ့တကယ်ကိုသာသနာပြုခြင်းကိုသူတို့လက်ထဲရောက်လာတယ်ဒါကြောင့်မလို့ဘာဖြစ်လာလဲဆိုရင် Father Gao က handed over paper letter to Father Boca နဲ့ Father Bortali တို့ရဲ့လက်ထဲကိုအပ်လိုက်တယ်နော်ဘာဖြစ်လို့လဲဆိုလို့ရှိရင်သူတို့လွှဲပြောင်းလိုက်တယ်ပေါ့နော်ဒီသူလွှဲပြောင်းလိုက်ကြတယ်ဆိုတော့1844ခုနှစ်မှာ Father Domenico သူကနေပြီးတော့ဘာတွေဖွင့်လာလဲဆိုရင်အဲ့မှာ houses တွေဖွင့်လာတယ် both sexes prepare the convent for the lands အဲ့မှာစပြီးတော့မှသူကဒီ convent တွေเนาะဒီ convent တွေလည်းပဲသူစပြီးတော့မှဒီဖွင့်လာတယ် after the second Anglo-Burmese war ပြီးသွားတဲ့အခါမှာမော်လမြိုင်ဘက်နဲ့Lower Myanmar တွေမှာရှိတဲ့အခါမှာ became headquarter of the mission သာသနာပြုခြင်းရဲ့တကယ့်နေရာတွေဖြစ်လာတယ်The first 6 nuns of the Sisters of St. Joseph Sisters 6ပါးလည်းပဲเนาะသူကဘယ်ရလာလဲဆို French ကနေပြီးတော့မှမော်လမြိုင်ကိုရောက်လာတယ် in 1849ခုနှစ်မှာအဲ့ sister တွေလည်းပဲအဓိကဘယ်တာဝန်ယူလဲဆိုရင်မိန်းကလေးတွေကိုပညာပေးဖို့အတွက်သူတာဝန်ယူတယ်အဲ့မှာစပြီးတော့မှဒီမိန်းကလေးတွေဖြစ်တဲ့ဒီ orphanage တွေเนาะ orphanage တွေမိဘမဲ့မိန်းကလေးတွေကိုစပြီးတော့မှသူတို့ကနေ border တွေလုပ်တယ်အဲ့မှာ day students တွေစပြီးသူတို့စဖွင့်တယ်အဲ့မှာ Oblige missionaries တွေကနေပြီးတော့မှစပြီးမြန်မာနိုင်ငံမှာသူတို့ကနေပြီးတော့မှစပြီးတော့မှဘယင်နဲ့အပေါ်မှာရှိတဲ့เนาะအထက်ပိုင်းမှာရှိတဲ့ဘယင်တွေနဲ့နောက်တစ်ခုက British တွေနဲ့သူတို့စပြီးတော့မှ relationship တငယ်ချင်းဖွဲ့တယ်ပေါ့နော်စပြီးတော့မှ relationship ဖွဲ့တယ်ဖွဲ့လာတဲ့အခါမှာသူတို့အောက်ဖက်နဲ့အပေါ်နဲ့ပေါ့နော် relationship တွေကောင်းလာတယ်အဲ့မှာ1927ခုနှစ်မှာ Italian missionaries ရတယ်ပဲစပြီးတော့မှ arrive in Myanmar မြန်မာနိုင်ငံကိုရောက်လာတယ် establish ဘာလို့သူတို့ establish လုပ်လဲဆိုရင်ဒီ relationship တွေtwo countries ဆိုတာအထက်မြန်မာပြည်နဲ့အောက်မြန်မာပြည်ကိုစပြီးတော့မှ relationship ကောင်းဖို့အတွက်ပေါ့နော်ဆက်ဆံရေးတွေကောင်းဖို့အတွက်စလုပ်လာတယ် in the past contact အဲ့မှာစပြီးတော့မှသူတို့ပါလဲဆိုရှင်ခီးတွေသွားကြတယ် missionaries တွေကနေ transform this point of contact into education သူတို့ကစပြီး missionaries ကဘယ်အပိုင်းကိုထားပြီးတော့မှလုပ်လဲဆိုရင်သာသနာပြုခြင်းနဲ့ပညာရေးကဏ္ဍနှစ်ခုကိုသူတို့ယူလာတယ်ဆိုတော့အဲ့ဒီမှာ Force of the Kings and Italian missionaries တွေ Italian missionaries တွေဒီ19ရာစုအလယ်ပိုင်းလောက်မှာ Italian missionaries တွေနဲ့
ဒီဘယင်နေတဲ့ပေါ့နော်သူတို့ရဲ့စူးစမ်းမှုကြောင့်မလို့ relationship ဟဲ့ဒီ mutual import into political and diplomatic နော်ဒီနိုင်ငံရေးအရာရောတန်တမာရေးအရာရောအဲ့နှစ်ခုကြားမှာသူတို့အဲ့နှစ်ခု relationship ကြားမှာအရန်ကောင်းမွန်လာတာကိုတွေ့ရတယ်ဆိုတော့အဲ့ဒီမှာ two nations exchange their diplomats အဲ့မှာနိုင်ငံရေးတန်တမာရေးအရာတွေလည်းကောင်းလာတဲ့ကြောင့်မို့သူတို့နိုင်ငံအနေနဲ့ပေါ့နော်ဆက်သွယ်ပြီးလုပ်တာတွေအရန်ကောင်းမွန်လာတယ်after second Anglo-Burmese war ပြီးသွားတဲ့အခါကျတော့1852ခုနှစ်မှာ His Majesty King Mindong ဘုရားကနေမင်းတို့မင်းကြီးကနေပြီးတော့ Father Paulo Amboto နဲ့ Father Taroli သူတို့တွေကိုနော်ဘာဖြစ်လာလဲဆိုရင်အထူးသဖြင့်တော့King Mindong ကနော်ဘုရားတရားလဲတအားရှိတဲ့ခါမှာသူစပြီးတော့မှသူတို့ကိုခေါ်တယ် two Catholic priests သူတို့တွေကို ready to render him any kind of serviceအဲ့မှာဘယင်းရဲ့နန်းတော်မှာเนาะစပြီးသူတို့ကိုလှုပ်ခိုင်းစေတယ်အဲ့လိုမျိုးတွေဖြစ်လာတာကိုတွေ့ရတယ်အဲ့မှာကီမင်းတို့ကနေစေလွတ်တယ်ဘယ်သူစေလွတ်လဲဆိုရင်เนาะ Father Abona အဖြစ်ပေါ့เนาะ Golden Chalice cross တွေဒါတွေကိုပေါ့เนาะကီမင်းတို့ကနေပြီးတော့မှဘယ်သူ့ကိုပေးလဲဆိုရင်ပုပ်ရဟန်းမင်းကြီးPius 9ကိုသူကနေပြီးတော့မှเนาะဒါတွေကိုဆက်တာတယ်ပေါ့နော်ပြီးတဲ့အခါမှာသူတို့ရဲ့ relationship တွေကောင်းဖို့အတွက်သူလုပ်တယ် Holy Father ပဲ respond လုပ်တယ်နော် Pope Pius 9ကလည်းပဲသူတို့ဘယ်လိုလုပ်ပေးလဲဆိုရင် to the same priest အဲ့ဖုံးတော်ကြီးနဲ့ပဲဘယင်ကိုပေါ့နော်လက်ဆောင်တွေနောက်ပြီးတော့ရှင်စာတွေရေးခဲ့တယ်အဲ့မှာစနစ်ဇန်နဝါရီလ10နှစ်1859ခုနှစ်မှာဆိုရင်စာရေးတယ်အဲ့မှာဆိုရင်ဘာရေးလဲဆိုရင် we are now writing this friendly letter နော်ငါတို့ကတငယ်ချင်းလိုမျိုးရေးကြ as legally testimony proof of the deep gratitude of our heart တော့နှလုံးသားကနေထွက်ပေါ်လာတယ်เนาะကျေးဇူးတင်ခြင်းနဲ့เนาะ proof လုပ်ကြတယ် both the account of precious gifts เนาะဒီကျေးဇူးအရန်ကိုပဲပေါ့เนาะဒီကြီးမားတဲ့เนาะတန်ဖိုးရှိတဲ့ကျေးဇူးတော်တွေနဲ့ငါကျေးဇူးလက်ဆောင်တွေနဲ့เนาะပေးကြတယ် we are overjoyed အရန်ကိုပဲပျော်ကြတယ်ကျွန်တော်တို့က when we will learn เนาะကျွန်တော်တို့သင်ယူကြတယ် that you extended your kind favors the Catholic Christian living there အဲ့ဒီမှာရှိတယ်ပေါ့နော်မေကျင်နာနဲ့ဒီ Christian တွေကိုရှိနေတဲ့ Christian တွေကိုညီပေးတဲ့အတွက်အရန်ပျော်တဲ့အကြောင်းရဟန်းမင်းကြီးကဒီမင်းတုံးကိုနော်စာရေးတာတွေရှိခဲ့တယ်တဲ့ again နောက်ပြီးတော့ကင်းမင်းတုံးပဲ reply လုပ်တယ်ပုပ်ရဟန်းမင်းကြီးကိုနော်ဒီဇင်ဘာလ22ရက်နေ့1859ခုနှစ်မှာ as I love my people ငါရဲ့လူတွေကိုချစ်တယ်လို့မျိုးပေါ့နော်ဒီ any other country တခြားသောနိုင်ငံမှာရှိတဲ့လူတွေကိုလည်းပဲငါချစ်တယ်တဲ့ assisting them ငါသူတို့ကူညီခြင်းနဲ့ protecting them သူတို့ငါကာကွယ်ခြင်းနဲ့တဲ့ကာကွယ်တယ်တဲ့ and the Catholics also so helped and favor ပြီးတဲ့အခါမှာ Catholic ဆရာဆိုလို့ရှိရင်တဲ့ကူညီပေးတယ်ငါတို့ပြီးလို့ရှိရင်ဆက်ပြီးတော့မှဒီအသက်ရှင်မှုသူတို့နေခြင်းတွေကိုလည်းပဲเนาะကူညီဆောက်ရှောက်ပေးတယ် serve me သူတို့ကလည်းငါ့ကိုကူညီပေးတယ်တဲ့ over sorry faithful as သူတို့ကတကယ်ပဲတစ္ဆာရှိတဲ့ဟိုပါဘောနော် soldier တွေပြီးရင် faithful တွေတစ္ဆာရှိတဲ့ပုံကိုယ်တွေဖြစ်တယ်တဲ့ကြောင့်မို့ငါအရန်လည်းပဲပျော်တယ်အရန်လည်းပဲဒီအတွက်ပေါ့နော်ကျေနပ်တယ်တဲ့အဲ့လိုမျိုးပြောတယ် from the goodness of my heart ငါရဲ့နှလုံးသားနေလာတဲ့ဟာတွေငါရဲ့ love တွေ protect assist any foreigner နော်ဘယ် foreigner ပဲဖြစ်ပေါ့နော်ငါရဲ့နှလုံးသားနေသူတို့အကောင်းဆုံးလုပ်ပေးမယ်ငါ့ရဲ့ချစ်ချင်းမြတ်တာတွေငါသူတို့ကာကွယ်ပေးမယ်ဆိုပြီးတော့မှရဟန်းမင်းကြီးကိုသူပါပြီဆိုလုပ်တယ်ပေါ့နော်ရဟန်းမင်းကိုသူပြောပြတယ်ပြီးတော့ I and promise မဂတိပေးတယ်တဲ့အနောက်ပိုင်းမှာလည်းပဲတဲ့ I shall protect သူတို့ကာကွယ်ပေးမယ်ကူညီပေးမယ် Catholic missionaries တွေပေါ့နော်ငါကူညီပေးမယ်ဆိုပြီးတော့ငါဂတိပေးပါတယ်ဆိုပြီးတော့မှမင်းသုံးမင်းဘုရားကြီးကနေပြီးတော့မှမင်းသမီးကြီးကနေပြီးတော့မှဒီပုပ်ရဟန်းမင်းကြီးကိုစာပြန်ရေးတာရှိတယ်1856မှာဆိုရင် Bishop Paul Ambrose ကနေပြီးတော့မှBingadet နော် Bishop Ambrose Bingadet ကနေ from parish ကနေ foreign mission receive delegation and July arrived in မြန်မာနိုင်ငံကိုသူ delegation အနေနဲ့သူရောက်ရှိလာခဲ့တယ်နောက်ပြီးလာခဲ့တာမှာနောက်ပဲကျတော့အများကြီးကျန်နေရတော့ Father Nicolo ကနေပြီးတော့မှ working in ချမ်းသာရွာသူချမ်းသာရွာမှာလုပ်တယ်တဲ့အရုပ်လုပ်ပြီးတော့မှသူအဓိကဘာတွေလို့ဆိုရင်ကလေးတွေကိုသူစာသင်ပေးတယ်စာသင်ပေးပြီးတော့မှ lecturers เนาะသူစာသင်ပေးတယ်ပြီးလို့ရှိရင် concentrating more moral the spiritual formation ဒီကလေးတွေကို
ကိုကျင်တရားနဲ့ပတ်သက်ပြီးတော့ဝိညာဉ်နဲ့ပတ်သက်ပြီးတော့မှကလေးတွေကိုသင်ကြားပေးတယ်တဲ့เนาะသင်ကြားပေးတာသူပြောလို့လာတယ်နောက်တစ်ခါကျတော့ခါတော့ကျွန်တော်ပါ1853ခုနှစ်မှာ Father Bishop Bagadet ကနေပြီးတော့မှသူဘာလုပ်လဲဆိုရင် began to build orphanage and girls school in Yangon ရန်ကုန်မှာသူဘာဖြစ်လဲဆိုရင်စပြီးတော့မှ orphanage တွေသူစဖွင့်တယ်နောက်တော့အမျိုးသမီးကျောင်းတွေသူစဖွင့်တယ် when ready in 1861မှာတော့အားလုံးပြီးဆုံးသွားတယ် ready ဖြစ်လာတယ် S school ကကျောင်းကဆိုရှင်နာမည်ကို St John's Convent ဆိုပြီးပေးလိုက်တယ်အဲ့ဒီကျောင်းကိုဘသူတွေရဲ့လက်ထဲကိုထည့်လိုက်လဲဆိုရင် Anthresty Sisters of St Joseph Sister တွေရဲ့လက်ထဲကိုထည့်လိုက်တယ်ထည့်လိုက်ပြီးတော့မှအဲ့မှာစပြီးတော့မှ vocational training တို့စပြီးတော့မှအဲ့မှာဆက်ချုပ်တာတွေပြီးလို့ရှိရင်အမီထိုးတာတွေစသည်ဖြစ်ပေါ်တော့ဒါတွေသင်ကြားပေးပါတယ်တဲ့နော်ပြီးတဲ့အခါကျတော့ဘာဖြစ်လဲဆိုရင်ဒီ Crown Prince brother of the king เนาะသူလဲဆိုရင်kingdom เนาะkingdom ဘီရင်မင်းတုံးမင်းပေါ့သူကနေပြီးတော့မှ1863ခုနှစ်မှာဆိုရင်2000 jets เนาะဟို Father Abono expansion of the school ဆိုတော့သူလှူခဲ့တယ်ပေါ့เนาะအဲ့မှာစပြီးတော့မှသူတို့ကျောင်းအတွက်လည်းပဲเนาะဘီရင်လှူတာရှိလာတယ်အဲ့မှာစပြီးတော့မှ request again some donation from his majesty စပြီးတော့အဲ့လိုမျိုးလုပ်တဲ့ခါကျတော့ Father ကနေပြီးတော့မလောက်တဲ့ခါကျတော့ပတ်စံနေထပ်ပြီးတော့မှအလူခံတဲ့အလူခံတဲ့ခါကျတော့လို့ရှင်လည်းပဲအမှအစ်ကျောင်းအစ်တွေဆောက်ဖို့အတွက်ဘယင်ကနေပြီးတော့မှစပြီးတော့ contribution တွေလုပ်ပေးတာဖြစ်တယ်လုပ်ပေးတယ်နောက်ပိုင်းကျတော့ King Sans ဘယင်ရဲ့သားသမီးတွေအကုန်လုံးလည်းပဲ King မင်းတုံးကနေပြီးတော့မှနော် King မင်းတုံးဘယင်ကြီးပါအပါဝင်ပေါ့စပြီးသူတို့ English တို့ French လို့အမှ from St Joseph Sister တွေကနေပြီးတော့မှသူတို့တွေကိုသင်ကြားပေးတာတွေရှိတယ်ဒီကင်းဟိုပါပေါ့မင်းသုံးမင်းတီဘောပရင်ကြီးရဲ့ပေါ့နော်သားတွေသမီးတွေကိုလည်းပဲ St Joseph Sister ကနေပြီးတော့မှဘာတွေသင်ပေးလာလဲဆိုလို့ရှိရင်ဒီအင်္ဂလိပ်စာတွေ French တွေသင်ပေးလာတယ်တဲ့ဒါကြောင့်မလို့ဘာဖြစ်လဲဆိုလို့ရှိရင် St Joseph Sister တွေကနော်ရှင်ဖြူလက်ရဲ့စုဖျားလက် sorry စုဖျားလက်ရဲ့ဘာဖြစ်လာလဲဆိုရင်နော်ဒီprivilege နော်စုဖျားလက်အခွင့်ဟိုရရှိတယ်နော်ဒီစုဖျားလက်မိဖုရားကြီးရဲ့ every Saturday ဆိုနော် every Tuesday ဆိုလို့ရှိရင်စုဖျားရဲ့ဘယင်ကြီးကိုသူတို့လာတွေ့ဖို့အတွက်အခွင့်အရေးတွေရတယ်တဲ့အဲ့လောက်ထိအောင်ဖြစ်လာ1860ခုနှစ်မှာတော့ Sisters of Good Shepherd ဝင်လာတယ်ဝင်လာပြီးတော့မှသူက St John's Convent ကိုရန်ကုန်မှာရှိတဲ့ St John Convent ကိုဆက်ပြီးတော့မှကူပေးတယ်ကူပေးပြီးတော့မှသူတို့စပြီးတော့မှSt Joseph Convent Sister St Joseph Good Shepherd Sister တွေကလည်းပဲစပြီးတော့မှအလုပ်လုပ်သွားပြီးတယ်တဲ့နောက်ပိုင်းမှာ Catholic missionary တွေကနေပြီးတော့မှဒါစပြီးတော့မှသူတို့မျိုးစေ့တွေခြေလိုက်တဲ့ခါမှာအထူးသဖြင့် education နဲ့ပတ်သက်မြန်မာနိုင်ငံမှာအရန်ကိုပဲကြီးထွားလာခဲ့တယ်ဆိုတာကိုတွေ့ရတယ်နောက်ပိုင်းမှာ1859ခုနှစ်မှာ Father Xavier နေပြီးတော့စပြီးတော့မှမော်လမြိုင်မှာရှိတဲ့ St Patrick's ယောက်ျားလေးကျောင်းကိုသူစလုပ်တယ်လုပ်ပြီးတော့မှအဲ့ကျောင်းမှာသူဘသူ့ကိုစပြီးတော့မှလုပ်လို့ဆိုရင် Dilasa Brother တွေကိုခန့်တယ် Dilasa Brother တွေကိုမော်လမြိုင်မှာစပြီးတော့မှသူလုပ်တယ်အဲ့မှာထားပြီးတော့မှစပြီးတော့မှအဲ့ Dilasa Brother တွေကိုthey moved to Yangon မှာ1860မှာသူတို့ရန်ကုန်ရောက်လာပြီးတော့မှအဲ့မှာစပြီး to teach at the old school မှာစပြီးတော့မှလောက်ခိုင်းပြီးတော့မှသူတပြည့်တော့အဲ့ဒီ Brother တွေကိုပေါ့နော်ဘယ်မှာထားလဲဆိုရှင် near Bishop House Bishop အိမ်နဲ့ပေါ့နော်အနီးနားမှာသူတို့ထားတယ်ထားပြီးတော့မှ it was entitled St Paul's Middle School ဆိုပြီးတော့မှ Father Bagadet ကနေပြီးတော့မှဒီယောက်ျားလေးပေါ့နော် St Paul's ယောက်ျားလေးကျောင်းကိုစပြီးတော့မှအမှလောက်ခိုင်းတယ်အမှကင်းဘီနိုကနေပြီးတော့မှဒီ invite လုပ်တယ်ဘယ်သူ invite လုပ်လဲဆိုလို့ရှိရင် Father Augustine ကိုလုပ်တယ်နော်ဖိတ်ခေါ်တယ်ဖိတ်ခေါ်ပြီးတော့မှသူ့ရဲ့ကလေးတွေကိုပေါ့နော်ဘာဖြစ်လို့လဲဆိုရင်သူ့ရဲ့ဒီ parish မှာရှိတဲ့ palace မှာရှိတဲ့ပေါ့နော်နန်းတော်မှာရှိတဲ့ကလေးတွေကိုစာသင်ပေးဖို့အတွက်ဖိတ်တယ်ပေါ့နော်နောက်ပိုင်းကျလို့ရှိရင်အဲ့မှာစပြီးတော့မှဘုန်းတော်ကြီးကနေအင်္ဂလိပ်စာတွေ basic science တွေကိုသင်ပေးကြတယ်သင်ပေးလာတာကိုတွေ့ရတယ်1868ခုနှစ်မှာ Catholic Mission တွေဆိုလို့ရှိရင်ညပြလာတဲ့ divided 3 region ဆိုတော့ဘယ်လိုမျိုး region လဲနောက်ပြည်တောင်ရဲ့အရှေ့ရဲ့ဆိုပြီးတော့မှသူတို့စခွဲတယ်အဲ့မှာစခွဲပြီးတော့မှ French missionaries တွေကနေပြီးတော့မှနောက်တန်းနဲ့ဆောက်တန်းကိုတာဝန်ယူတယ်ယူပြီးတော့ Eastern မှာဆိုရင် Italian တွေကတာဝန်ယူတယ်တာဝန်ယူပြီးတော့မှသူတို့လုပ်ကြတယ်အဲ့မှာ to begin their work အဲ့မှာသူတို့စပြီးတော့မှသူတို့ရဲ့အလုပ်တွေကိုစလုပ်လာတယ်အပန်းမြန်မာမှာဆိုလို့ရှိရင် princess တွေကမှစပြီးတော့မှကျိုင်းတုံတို့
အမှစပြီးတော့မှသူတို့စပြီးတော့မှအလုပ်လုပ်လာတာတွေရှိလာတယ်တော့1896ခုနှစ်မှာဘာဖြစ်ဆို another 5 youth sent to Italy အီတလီကိုသူတို့နောက်ထပ်9ယောက်ထပ်လွတ်တယ်သူတွေဆိုရင် they were မောင်ဦးပွင့်တို့မောင်ခင်ထူနော်မောင်ဘိုဦးမောင်ဘဦးမောင်ထူဦးမောင်လှဘိုဒီပုဂ္ဂိုလ်တွေကိုထပ်ပြီးလွတ်တယ်အဲ့ဒါနဲ့သူတို့က French missionaries ကနေ diplomatic relationship between Myanmar နဲ့ French kings နော်သူတို့ကနေစပြီးတော့မှမြန်မာနိုင်ငံနဲ့စပြီးပြင်သစ်နဲ့ပေါ့နော်စပြီးတန်တမာရေးကသူတို့လှုပ်လာတဲ့အခါကျတော့ပြင်သစ်တွေလည်းပဲဝင်လာပြီးတော့စပြီးသာသနာပြုလုပ်ငန်းတွေကိုစလုပ်တယ်ဆိုတော့အဲ့မှာသာသနာပြုလုပ်ငန်းတွေစလုပ်လာပြီး1859ခုနှစ်မှာဆိုရင်မင်းတုံးဘုရင်ကြီးကနေပြီးတော့မှစပြီးတော့မှဘာဖြစ်လာလဲဆိုရင်အဲ့ French တွေကိုလည်းပဲစပြီးတော့မှခေါ်လာတယ်French တွေကိုဖိတ်ပြီးတော့မှစပြီးတော့မှနော်ဒီမြောက်ဦးတို့နော်စပြီးတော့မှမြောက်ဦးတို့ပြီးရင်ဒီညောင်ရွှေတို့မောင်ထူအောင်စသဖြင့်ပေါ့နော်စပြီးတော့မှဒီပုံကိုယ်တွေကိုလည်း French ကိုစေလွတ်တယ်တဲ့စေလွတ်ပြီးတော့မှစပြီးတော့မှဒီပုံကိုယ်နဲ့စလုပ်ခဲ့တယ်ပေါ့နော် foreign country တွေဝင်လာတယ် why working in Myanmar မြန်မာနိုင်ငံမှာလုပ်လို့ခါ missionaries are trying to convince သူတို့တော့တက်ကြွနေပေါ့နော်ဒီသာသနာပြုခြင်းတွေကိုလုပ်တဲ့ခါကျတော့ benefit ဘယ်လိုမျိုးသူတို့အကျိုးရလဒ်တွေရလဲဆိုရင်မြန်မာဘုရင်တွေကနော် Italian missionaries တွေသူတို့တွေကို missionaries ဆိုတော့အရန်ကိုပဲဗာဖြစ်လာတယ်ဆိုတော့လေးစားလာတဲ့ခြေနေထိရောက်လာတယ်အဲ့တော့သာသနာပြုတွေရဲ့စာသင်တဲ့ပုံစံတွေပေါ့နော်အထူးသဖြင့်ဒီ French missionaries တွေပေါ့နော်သူတို့စာသင်တဲ့ပုံစံတွေဆိုလဲအရန်ကိုပဲသူတို့ပါလဲဆို effective ဖြစ်လာပြီးတော့မှအရန်ကိုပဲအကျိုးသက်ရောက်မှုရှိတာတွေကိုသူတို့တွေ့ရတယ်ဆိုတော့ missionary schools တွေပါဆိုလို့ရှိရင်တွားပြီးတော့မှနော်distributed technical science တွေဒီသိပ္ပံပညာအတက်ပိုင်းဆိုင်ရာတွေပါလဲပြီးတော့ပြန်ပြီးတော့မှဟိုဟာတွေလောက်တာတွေ့လာတယ် so evident that the Catholic priests introduced Myanmar to Europe by means of education ဒီပညာရေးကိုပေါ့နော်ပညာရေးကိုအသုံးပြုပြီးတော့မှမြန်မာကက်သလစ်ဘုန်းတော်ကြီးတွေရတယ်စပြီးတော့မှမြန်မာနိုင်ငံကို introduce လုပ်ပြီးတယ်နော်ဘာသာတရားမှာစသည်ဖြစ်ပေါ့နော်ဒါတွေကိုစလုပ်ပြီးတာဖြစ်လာတယ်တဲ့နော်စလုပ်ပြီးတာကိုတွေ့လာတယ်တဲ့ Sisters of Franciscan Missionaries နောက်ပိုင်းကျလည်းကြာအောင် St. John's ကိုဒီ1895ခုနှစ်မှာ Sisters of Franciscan Missionaries တွေဝင်လာပြီးတဲ့အခါကျတော့သူတို့ကို St. John's Leprosy ပေါ့နော်အဲ့ဒီမှာသူတို့ပေးလိုက်ပြီးတော့သူတို့ကလည်းနော် self services တွေမှာစပြီးသူတို့လှုပ်လာကြတယ်သူတို့တအားလှုပ်လာတယ်ပြီးတော့ Dila Sabreda တွေကလည်း St. Peter's High School for Boys ယောက်ျားလေးတွေအတွက်နော်ဒီဇင်ဘာလ1898ခုနှစ်မန္တလေးမှာဒီဇင်ဘာ20မှာ Dila Sa တွေလှုပ်လာကြတယ် School friend အမှစပြီးတဲ့အခါကျတော့ဘာဖြစ်လာဆိုရင်ဒီ Sisters of St. Joseph တွေ divided their St. John's Convent ကိုနော်နှစ်ခုခွဲလိုက်တယ် English Convent နဲ့ Anglo Convent ဆိုပြီးတော့ခွဲပြီးတော့မှအမှ Mother Josephine က appointed superior ဖြစ်ပြီးတော့မှအမှသူတို့ကလည်းပဲနော်သူတို့ကျောင်းတွေ run ပြီးတော့ဒီကကျောင်းတွေမှာဆို vocational training school တွေလုပ်ပေးတယ်ပြီးတဲ့အခါမှာနော်ဒီမြန်မာမိန်းကလေးတွေဟိုအတွက်ဆိုတက်ပေါ့နော်ဒီလိုမျိုးတွေဖြစ်လာပြီးတော့မှဒီ vocational training center တွေ education တွေဒါတွေသူတို့ပေးလာကြတယ်ဆိုတာကိုကျွန်တော်ဒါတွေ့ရတယ်ဒါမြန်မာနိုင်ငံမှာဒီ education mind နဲ့ပတ်သက်ပြီးတိုးတက်လာတယ်မြန်မာနိုင်ငံမှာသာသနာပြုတွေရောက်ရှိလာတဲ့ပတ်သက်လို့ကျွန်တော်ဒီဟာလေးတွေ့ရတာဖြစ်တော့အားလုံးကျေးဇူးတင်ပါတယ်ဟုတ်ကဲ့မောသွားကြပြီလားမောပြီပါသူပဲမောဒါတော့မြန်မာနိုင်ငံအကြောင်းနဲ့ပတ်သက်ပြီးကျွန်တော်ရတဲ့လက်နက်လေးတွေဆွဲကင်ပြီးတော့ကျွန်တော်ပြောပြခြင်းဖြစ်ပါတယ်ဒါအကုန်မဟုတ်ပါဘူးပေါ့နော်ဒါပေမဲ့ကျွန်တော်ရတဲ့နေရာကနေဆွဲပြီးတော့မှပြောခြင်းဖြစ်ပါတယ်ပေါ့ကျေးဇူးတင်ပါတယ်ပေါ့ကျေးဇူးတင်ပါတယ်ဒီနေ့တော့ဆရာဆွဲခေါ်ပါနော်9:45ပဲဖြစ်သွားပြီဟုတ်အဲ့တော့လည်းအားလုံး sorry ပါဆွဲခေါ်